ျွန်တော်နာမည်လက်မိုက်ဦးဝင်ကြိုင်ပါဒီနေ့ကျွန်တော်တို့ဒီပိုက်စီမင်းရွာဖိတ်သိက်ရန်ကြီးရောတာတာမြိုင်တို့စီမှာယနေ့ဖြစ်ပြနေတဲ့အဖြစ်ကတော့ကျွန်တော်တို့တောင်လယ်သမားတွေကယနေ့ဘာမှအခွင့်အရေးမရှိသလိုဖြစ်နေပါလေသူတို့ကယနေ့သူတို့ရဲ့အခွင့်အရေးသူတို့ချက်မှတ်ထားတဲ့စေရင်မူစေရင်ဟောဥက္ကဋ္ဌဆိုတော့ဗျာအဲ့လိုလူတွေကခွဲပေးတယ်လေယာမီတွေကိုကျွန်တော်တို့တော့မခွဲပေးဘူးအဲ့သူတို့လည်းယူတယ်နောက်ဘယ်သူမိခင်ရှောက်ရှောက်ကြီးနောက်ကရှိနေအဲနောက်အကုန်ဆုံးတော့ဗျာဖွဲ့စည်းတယ်အကုန်လုံးခွဲယူကြတယ်ကျွန်တော်တို့အောက်ခြေလူဒန်းစားကျောင်းဝဲလူဒန်းစားတွေမှာအဖို့ရမှာတော့ကနန်းနိုင်ဖောက်ကောက်စားတဲ့ဘောပါဟိုက်ရတဲ့ဟိုက်တဲ့ကိုဖြတ်သွားတာတော့မှကျွန်တော်တို့အစဲဆဲဆိုချိန်မောင်းချိန်ချောက်ဟိုက်ရတဲ့တဲဘော်ထီအောင်တော့တက်ရပါသေးတယ်ဟိုက်လိုဘောထဲမှာကျွန်တော်တို့မှာနှစ်မြုပ်နေရတာနှစ်ပေါင်းတော်ကြာနေခဲ့ပါတော့ယနေ့အခုကျွန်တော်တို့အခုလိုပြောခွင့်ရတာလေယနေ့အမေစုရဲ့ယေစုကြောင့်ကျွန်တော်တို့အခုလိုခွင့်ဟပြောခဲ့ရတာကျွန်တော်ဝမ်းမြောက်လှပါတယ်။ဘာကြောင့်လဲဆိုတော့ယနေ့လူချင်းစာနာတတ်တဲ့စိတ်တစ်စီးမှမရှိပါဘူးသူတို့မှာ။နော်သူတို့ကြီးပဲကွဲဝေပါတယ်သူတို့ကြီးပဲစားတောက်နေပါတယ်။အဲ့ဒါလေးကိုကျွန်တော်ပြောချင်ပါတယ်။ဒါပေမဲ့လူရင်းကိုအားလုံးကြောမွဲလူတန်းစားနဲ့ပြောတော့တာအထက်ကယနေ့ဟိုနေသူချင်းမင်းမြေရတော့ခေါင်းဆောင်ပိုင်းနေရတော့အားလုံးလုတာတော့မှန်ကန်ပါတယ်အောက်ချလူလန်းသားမှာဘလို့မှာဟိုဒီမှာကျွန်တော်တို့တုံးတက်လို့မရပါဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ခုလိုတင်ပြရတာပါ